မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဇူလိုင်လ16ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိ line to 16မီတာ 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျမအာမီပါ။ဒီနေ့သတင်းတွေထဲမှာတော့ဖက်ကတ်မှာအမျိုးသားတစ်ယောက်ကိုလက်နက်ကင်လူတစုကလာဖမ်းသွားပါတယ်။ခရီးနီပြည်နယ်ဖားဆောင်မှာတော့အသက်12နှစ်အရွယ်ကလေးတစ်ယောက်မိုင်းနှိမ့်ပြီးတော့ခြေထောက်ဖျက်လိုက်ရပါတယ်။သတင်းလွှာတွေထဲမှာတော့ရခိုင်မှာ AA နဲ့စစ်ကောင်စီတပ်တွေဘာလို့တင်းမာမှုတွေဖြစ်ခဲ့တာလဲ။မွန်ပြည်နယ်ရဲ့မြို့တော်မော်လမြိုင်မှာရောရာဇဝတ်မှုတွေဘလောက်ထိတိုးများလာနေသလဲဆိုတာနဲ့ထိုင်းနယ်ဇက်ကိုတင်းရှောင်လာတဲ့ဂရီနီဒုက္ခသည်တွေဘာရီလိုအပ်ချက်ရှိနေသလဲဆိုတာတွေကိုတင်ဆက်ထားပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ကချင်မြင်းနယ်ဖားကံမြို့လုံးခင်းကျေးရွာအုပ်စုမော်စီစာကျေးရွာအပိုင်းအောင်သာယာတရက်ကွက်နေအိမ်တအိမ်ကအမျိုးသားတယောက်ကိုလက်နက်ကင်လူတစုကလာရောက်ဖမ်းဆီးသွားတယ်လို့ဒေသခံတွေကပြောပါတယ်။စူလိုင်လ15ရက်နေ့ညနေ4နာရီခွဲဝန်းကျင်မှာလက်နက်ကင်တဲ့လူငယ်9ယောက်ကကားနှစ်စီးနဲ့ရောက်လာပြီးမိသားစုဝင်တွေကိုတနက်နဲ့ချိန်ရွယ်ပြီးတော့ခေါင်းငုံခိုင်းထားခိုင်းပြီးအင်ရှင်တယောက်တည်းကိုပဲဖမ်းဆီးသွားတယ်လို့မိသားစုနဲ့နီးစပ်သူတယောက်ကပြောပါတယ်။ဖန်စီခေါ်ခံသွားရသူကအသက်52နှစ်အရွယ်ခန့်ရှိကိုကျော်နိုင်ဆိုသူဖြစ်ပြီးကြောက်ရောင်းဝယ်လုပ်နေသူဖြစ်ပါတယ်ကိုကျော်နိုင်ဖန်စီထိမ့်သိမ်းခံရတဲ့ကိစ္စရဲ့နဲ့ပတ်သက်ပြီးပေအဖွဲ့အစည်းကဖန်စီတွားတယ်ဆိုတာကိုတော့အသေးစိတ်ဆုံးဆန်းနေဆဲဖြစ်ပါတယ်အနာသိမ်းပြီးနောက်ပိုင်းဖားကမှလူတည်မှုလူတတ်မှုတခုတပြလူရဲမှုအပါဝင်ပြန်ပြေးဆွဲမှုတွေလည်းခက်ဆိတ်ဆိတ်ဖြစ်လာနေတာပါကယားဂရီနီပြည်နယ်ဖားဆောင်မြို့နယ်မှာအသက်12နှစ်ဝန်းကျင်အရွယ်ဒေသခံကလေးငယ်တယောက်မိုင်းနှိမ့်ပြီးညာဘက်ခြေထောက်တစ်ဖက်ဆုံးရှုံးခဲ့ရတယ်လို့ဒေသခံတွေကပြောပါတယ်။ဇူလိုင်လ15ရက်နေ့မွန်းလွဲ2နာရီအချိန်လောက်မှာအဲ့ဒီဒေသခံကလေးကနွားကြောင်ရင်မိုင်းနှိမ့်တာဖြစ်တယ်လို့ဒေသခံတယောက်ကပြောပါတယ်။မိုင်းနှိမ့်တဲ့နေရာကတော့ဖားဆောင်မြို့အထွတ်အမိုက်ကျင်းရှိရာဘက်မှာဖြစ်ပါတယ်။အဲ့ဒီနေရာဟာပြီးခဲ့တဲ့ဇွန်လအတွင်းဖားဆောင်မြို့နယ်မှာတိုက်ပွဲတွေဖြစ်ပွားခြင်းကစစ်ကောင်စီတပ်သားတွေတွာလာခဲ့မှုတဲ့နေရာဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။တနင်္လာနေ့တိုင်းဒေသကြီးရဲ့ဖြူမြို့နယ်နပုလေဒေသကိုစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ဟာခြေတက်လာရလမ်းတစ်လျှောက်ကဒေသခံ10ယောက်ထက်မနည်းကိုလူသားတိုင်းကအဖြစ်ဖမ်းဆီးထားတယ်လို့ဒေသခံတွေကတန်လွင်တိုင်းကိုပြောပါတယ်။တပ်ရင်းအား120ကျော်ပါတဲ့စစ်ကောင်စီစစ်ကြောင်းဟာဇူလိုင်လ15ရက်နေ့မနေ့ကမနေ့အစောပိုင်းမှာကတက်အိုင်ကျေးရွာအနီးဖြတ်သွားစဉ်ဥယျင်ချံတွေထဲမှာနေထိုင်တဲ့ဒေသခံတွေကိုလူသားတိုင်းကအဖြစ်ဖမ်းဆီးသွားခဲ့တာပါစစ်ကောင်စီတပ်ကဖမ်းဆီးသွားတဲ့သူတွေထဲမှာအမျိုးသားတွေနဲ့အမျိုးသမီးတွေပါဝင်ပြီးသူတို့တွေဟာဥယျင်ချံလုံတမားတွေဖြစ်တယ်လို့ဒေသခံတွေရဲ့ပြောဆိုချက်အရသိရပါတယ်စစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ဟာဒေသခံတွေကိုလူသားတိုင်းကအဖြစ်ဖမ်းဆီးပြီးတဲ့နောက်ဧကနီနဲ့ခမောက်ချောင်းကျေးရွာဘက်ကိုဆက်လက်ခေါ်ဆောင်သွားတာဖြစ်ပါတယ်နပုလေဒေသကိုရွာစင်လှည့်ပြီးစစ်ကောင်စီတပ်စစ်ကြောင်းထိုးလာတာကြောင့်ဧကနိခမောက်ချောင်းနဲ့ကတက်အိုင်ကျေးရွာတွေကဒေသခံများစုထွက်ပြေးတိမ်းရှောင်နေရတာဖြစ်ပါတယ်။မွန်ပြည်သက်ပါတီရဲ့မွန်အမျိုးသားလူမျိုးရေးတပ်မတော် MNLA တပ်ဖွဲ့ဝင်တွေကမွန်ပြည်နယ်ထဲမှာရှိတဲ့မြို့နယ်3ခုအတွင်းကရွာတွေနဲ့ကားလမ်းမတွေမှာလုံခြုံရေးကင်းလဲ့တာတွေရှိလာတယ်လို့မွန်ဒေသခံတွေကပြောပါတယ်။ဇူလိုင်လဒုတိယအပတ်ကစပြီးမူရုံမြို့နယ်တောင်ပိုင်းကရွာတချို့နဲ့ညောင်ကုန်းရွာအနီးတဝိုက်မူရုံတံဖြူစီရဲ့ကားလမ်းမတစ်လျှောက်မှာစစ်ယူနီဖောင်းအပြည့်နဲ့လုံခြုံရေးကင်းလဲ့တာတွေကိုလှုပ်ဆောင်ခဲ့ကြပါတယ်။ဒါ့အပြင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေလှုပ်ရှားမှုအားကောင်းတဲ့ရေးမျိုးနဲ့ခေါ်ဆာမျိုးပတ်ချမ်းမှလည်းလွန်ခဲ့တဲ့3လလောက်ကလေးကမူအမျိုးသားလွတ်မြောက်ရေးတပ်မတော် MNLA တပ်ဖွဲ့ဝင်တွေဟာလုံခြုံရေးကင်းလဲ့လှုပ်ရှားတာတွေရှိခဲ့ပါတယ်။အဲ့ဒီနောက်မှာတော့တံဖြူစီမျိုးနဲ့အတွင်းမှာရှိတဲ့အနေရွာနဲ့ဝဲကလောင်ရွာအနီးတဝိုက်မှာတပ်အင်အားချပြီးလုံခြုံရေးကင်းလဲ့နေတာတွေရှိနေတယ်လို့ဒေသတွင်းသတင်းအရင်းမြစ်တွေကဆိုပါရယ်ဒေသခံတယောက်ကတော့မွန်ပြည်တက်ကအခုလိုမျိုးဆောင်ရွက်ဖို့တော်လှန်ရေးအင်အားစုတွေအပြင်စစ်ကောင်စီနဲ့ပါညှိနှိုင်းထားတဲ့သဘောရှိပြီး
ပြည်သူတွေအသက်အိုးအိမ်မဆုံးရှုံးရအောင်တပ်နိုင်တဲ့ဘက်ကလှုပ်ဆောင်တာဖြစ်နိုင်တယ်လို့ပြောပါရယ်စစ်တပ်ကအာဏာသိမ်းမှုနှစ်နှစ်ကျော်ကာလအတွင်းနိုင်ငံရေးပြဿနာကိုနိုင်ငံရေးနီးလန်းနဲ့ပဲဖြေရှင်းဖို့အမြဲတစေစုပ်ကိုင်ထားတဲ့မွန်ပြည်သက်ပါတီအနေနဲ့တိုက်ပွဲတွေမဖြစ်ပွားတဲ့ဒေသထဲမှာလုံခြုံရေးကင်းလက်နေတဲ့အပေါ်မွန်လူလူတွေအကြားမှာတော့ဝေဖန်တန်တွေထွက်ပေါ်နေပါရယ်မုံတိုင်းတန်တင်ရခိုင်ပြည်မှာပြည်내ထူထောင်ရေးလုပ်ငန်းတွေဆောင်ရွက်နိုင်ဖို့အတွက်ဇူလိုင်လ15ရက်နေ့ကနေစက်တင်ဘာ15ရက်နေ့ထိတဘာဝဘေးအန္တရာယ်ကြာရောက်တဲ့ဒေသအဖြစ်တပ်မတ်ဘေးစစ်ကောင်စီကဒုတိယကြိမ်ထုတ်ပြန်ကြေညာလိုက်ပါတယ်စစ်ကောင်စီကရခိုင်ပြည်ပြည်내ထူထောင်ရေးကိစ္စရပ်တွေကိုဦးစားပေးဆောင်ရွက်မယ်ဆိုပြီးမုံတိုင်းတိုက်ပြီးနောက်တနေ့မေလ15ရက်နေ့မှာပထမအကြိမ်ကြေညာခဲ့ပြီးထူထောင်ရေးလုပ်ငန်းတွေဆောင်ရွက်ခဲ့ကြတာပါဒီလိုဆောင်ရွက်ရမှာနလတာအတွင်းတိုးတက်မှုအပေါ်အားရကျေနပ်မှုရှိတယ်လို့စစ်ကောင်စီဥက္ကဋ္ဌဗိုလ်ချုပ်ကြည်မင်းအောင်လိုင်ကပြီးခဲ့တဲ့ရက်ပိုင်းကရခိုင်ကိုရောက်လာစဉ်ပြောကြားခဲ့ပါတယ်မြေပြင်ခြေနေမှာတော့စစ်ကောင်စီတပ်ကရခိုင်ပြည်ပြန်လည်ထူထောင်ရေးလုပ်ငန်းဆောင်ရွက်ရမှာအားနည်းချက်တွေရှိနေပြီးထိရောက်တဲ့ကူညီထောက်ပံ့မှုတွေအားနည်းနေတယ်လို့ဒေသခံတွေလူမှုရေးလုပ်ကိုင်တွေကဝေဖန်ထောက်ပြထားပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ရခိုင်ပြည်နယ်ရသေတောင်မှာစစ်ကောင်စီတပ်သား2ယောက်ပျောက်သွားတာကိုလိုက်ရှာတဲ့စစ်တပ်နဲ့ AA တို့ထိတ်တိုက်တွေ့ပြီးတော့စစ်ရေးတင်းမာမှုတွေရှိခဲ့ပါတယ်။အသေးစိတ်အခြေအနေကိုတော့နရင်ဂျာအေးမြတ်ခိုင်ကသတင်းပေးပို့ထားပါတယ်။ဇူလိုင်လ14ရက်နေ့မှာပျောက်ဆုံးသွားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်2ယောက်ကိုလိုက်လံရှာဖွေတဲ့တပ်ဖွဲ့ဝင်တွေဟာရသေတောင်မြို့နယ်ဦးကကြေးရွာကိုဝင်ရောက်ရှာဖွေဖို့ကြိုးစားရာကနေအဲဒီနေမြေအတွင်းက AA တပ်ဖွဲ့ဝင်တွေနဲ့ပြစ်ခတ်မှုဖြစ်ပွားနိုင်လောက်တဲ့အထိအခြေအနေတွေတင်းမာခဲ့တယ်လို့ရသေတောင်ဒေသခံတွေကပြောပါတယ်။နောက်ပိုင်းမှာစစ်ကောင်စီတပ်သားတွေကလက်လျှော့လှည့်ပြန်သွားလို့တစုံတရာပြစ်ခတ်မှုတော့မဖြစ်ပွားခဲ့ဘူးလို့ဆိုပါတယ်။လက်ရှိမှာအဲ့ဒီဒေသတဝိုက်ကို AA ကအင်အားဖြည့်တင်းမှုတွေလှုပ်ဆောင်ထားတယ်လို့ဒေသခံတွေကပြောပါတယ်။စိတ်သားနဲ့ကွန်ပျူတာရယ်ဆိုရယ်။စိတ်သားနဲ့ကွန်ပျူတာက AA ဘောခွန်တော့လာလေပရိုရယ်။ဆရာက AA ကအား AA ဘောခွန်တော့လာဆိုပြီးကအားရယ်မြန်မာတို့ရေအရမ်းမြန်မာဥက္ကဋ္ဌကိုတဲဖို့တောင်းလေဆိုကုတုံဥက္ကဋ္ဌကိုဒီခါရေအေကဘူးလို့အဲသို့အေစိတ်တကတဲဖို့ပဲဟင်းဖို့ဟင်းဖို့ဆိုခါရေမစိကမှာအေကအောင်ဖစ်တဲ့ရေဆိုအခုလို့နားလည်မုံယူထားတဲ့ကတိကဝတ်ဖြစ်တာကြောင့်တစ်ဖက်နဲ့တစ်ဖက်ယုံကြည်မှုတွေပြက်ပြားလာရင်တိုက်ပွဲတွေပြန်ဖြစ်လာနိုင်တယ်လို့ရခိုင်နိုင်ငံရေးလေလာတုံသက်သူမြေပုံမြို့နယ်ပြည်သူလူတော်ကိုစလီဟောင်းဦးဖေးတန်းကတုံသက်ပါရီအန်ဒူနဲကဂတိကဝါကနားလည်မှုနဲ့လို့တော့ဂတိကဝါဆိုတာဖန်ဒီအရီကမှာတရားတရားဤပညုကေမှုပြပြလာကြတော့ကအတိတ်ပွေးဒီကလည်းဖိတ်လာနေတယ်။အဲရောဒူကနားလည်မှုနဲ့လို့တော့ကပို့ပြီးကဟိုနိုင်ငံရေးအရာတွေတော့ဆွေးနွေးမှုပြီးနေအဲရတဲ့ပဲဒူတို့ကိုချိန်တဲ့နဲ့ဒူတို့ကဆန်းဆန်းနဲ့တောက်ပါအဲအခေနေမှာမကကနတိတ်မှုပြီးဖိတ်လာတယ်quarter mundi se ya eh que suene buen la con suene bravo ayer ya me ne que mo de tanu pie si da de va ma jang kin ga la yak khe de sik kaun si okatha po chom mu ji min aun la ye khyi sin ma le rakhain ga tat mi ta su rin ne twi song bi si ye tadi shi bo ne tai pwe win pho a tin shi ni ya me lo le pyo so si yong mu ne shi khe de lo sik kaun si ma tadin media ri ma phop pya tha ba de pi ne ye myo daw mo la myai ma long chong ye a thu tin jet tha bi me sit ta ga ana tain ne ne nit jaw kala a twin lu tat mu lu yat mu ri kha sait sait phit la de lo data kan ri ga tan lwin time go pyo ja ba de di chi ni ri go ro christina ga su si tha ba de မော်လမြိုင်မြို့တောင်ရိုးတန်းရှိလူမနေတဲ့အဆောက်အဦအနီးမှာပြီးခဲ့တဲ့ဇူလိုင်လ၈ရက်နေ့ကအမျိုးသားတအုပ်ကိုတက်ကဆိုင်ကန်နဲ့ဖုန်းအပါအဝင်ပစ္စည်းတချို့လူရက်သွားတဲ့ဖြစ်စဉ်ဖြစ်ပွားခဲ့ပါတယ်။ဒါအပြင်စမ်းကြီးရက်ကွက်ရှိရောဘတ်ချန်လန်ထိန်မှာဇူလိုင်လ၁၀ရက်နေ့ညပိုင်းကလည်းအမျိုးသားတအုပ်ကိုရှိုင်းနှက်ပြီးဆိုင်ကန်နဲ့ဖုန်းတွေကိုလူယူသွားတဲ့ဖြစ်စဉ်တွေလည်းဖြစ်ပေါ်ခဲ့တယ်လို့ဒေသခံတွေရဲ့ပြောဆိုချက်တွေအရသိရပါတယ်။ပစ္စည်းလူလူတက်တဲ့ဖြစ်စဉ်တွေဟာအခုနှစ်အတွင်းအဖြစ်များလာသလိုဆိုင်ကယ်လူတာတွေရိုက်နှက်ပြီးပစ္စည်းလူရတာတွေအပြင်ဆိုင်ကယ်ခိုးယူမှုတွေကလည်းနေ့စဉ်နဲ့အမျှဖြစ်ပွားနေတာပါမော်လမြိုင်မြို့ကန်တူကတော့လူသက်လူရမှုတွေဟာအခုနောက်ပိုင်းကာလတွေမှာခက်ဆစ်စိတ်ဖြစ်ပွားလာပြီးမဲ့စစ်ကောင်စီဘက်ကဖော်ထုတ်အရေးယူတာမရှိသလောက်နည်းပါးနေတယ်လို့ပြောပါတယ်ဘယ်တော့စီဝိုင်းချက်တဲ့လာတာပေါ့ဗျစီဝိုင်းချက်တဲ့လာတဲ့လုပ်ငန်းရှာသွားလာတဲ့ပုံပါ
အမှုတည်ပြီးတော့မှဒါအခုဆိုလူဝဲဒါတွေကပိုဖြစ်များလာတာပေါ့အခုမချင်းတဲ့ပြုချက်ကဒီဒီဘိုင်းပတ်ဒီမှာအများဆုံးပေါ့နော်ဆိုက်ကယ်လူမှုတွေဖြစ်တယ်ဟောဆိုက်ကယ်ကိုကတော့ဟိုထဲမှာထားတာလည်းကိုကလည်းလာတယ်များနေတယ်ဟောအဲ့ဒူးယူပြီးတော့လူတက်နေဟိုရန်ရှာတယ်ပေါ့နော်အဲ့အမှုမျိုးတွေဖြစ်နေတာအခုဒီမှာဆက်စိတ်စိတ်လေးတွေဖြစ်လာတာတွေ့ရတယ်မော်လမြိုင်မြို့မှာတော့စစ်ကောင်စီတက်ဟာလုံညိုရေးအကြောင်းပြချက်နဲ့မြို့ဝင်ထွက်နေရာတွေမှာလုံညိုရေးတိုးမြင်ထားသလိုနေရောညပါလုံညိုရေးကင်းလှည့်တာနဲ့ပိတ်ဆို့ရှာဖွေစစ်ဆေးတာတွေလှုံ့ဆောင်နေပါတယ်။ဒါအပြင်အများပြည်သူရဲ့လုံညိုရေးအတွက်ဆိုပြီးမော်လမြိုင်တမျိုးလုံးနေရာအနှံ CCTV ကင်မရာတွေတပ်ဆင်ထားပြီးမဲ့ပြစ်မှုကျူးလွန်သူတွေကိုဖမ်းဆီးနိုင်ခြင်းမရှိတဲ့အပေါ်မေးခွန်းထုတ်တာတွေရှိနေတာပါ။မော်လမြိုင်မြို့ကနောက်တူကလည်းနေရင်အပြင်ထွက်သွားလာဖို့စိုးရိမ်နေရသလိုလုံခြုံမှုမရှိတော့တဲ့အခြေအနေကြောင့်အထူးသတိထားသွားလာနေရတယ်လို့တာလွန်တိုင်းကိုပြောပါရယ်။ဒီနုံကဆိုရင်ဒီမှာကအပြင်ထွက်ရေ90နာရီလဲ OP စက္ကနာမရှိဘူးပေါ့နော်။အခုကျတော့တခါတလေကျကလုံးလုံးနေနဲ့လုံးမစောပါသွားပြီးအင်ဂျင်နောက်ကျတဲ့အခြေအနေမျိုးဆိုရင်စိုးရိမ်ရတာတွေရှိနေ။ဘယ်အခြေအနေပဲဖြစ်ဖြစ်စောင်းဝင်ရေခက်ခဲလာမယ်ဆိုရင်လုံးမဲ့လူကလည်းရရစားစားလုံးမဲ့နေအနေထားမျိုးလေးတွေရှိတယ်။ဒီကခါကျတခါကလေးကျရင်အဲ့ဒီမူရင်းစိနဲ့ပတ်သက်တဲ့စိတ်ချောင်းလေးလူမျိုးလေးတွေပေါ့နော်အဲ့ဒါမျိုးလေးတွေကြရင်လည်းအခက်ခဲလေးတွေရှိတာပေါ့နော်အဲ့ဒါကြောင့်ကိုယ့်အမိလေးကကြတော့တတိတွေကတော့တီတီထားပြီးတော့တွားလောက်လာတာဒီရှိတာပေါ့နော်မော်လမြိုင်မြို့အတွင်းဖြစ်ပေါ်နေတဲ့လူသက်ပြီးလူရက်မှုကျူးလွန်သူအများစုဟာအုပ်စုဖွဲ့ပြီးလုတ်ကင်လာကြသလိုတံမိုးအနှဲငယ်ရှိုံနဲ့အသက်အန္တရာယ်ကိုပါရန်ရှာလာတာကြောင့်ပြည်သူ့ဘဝလုံခြုံမှုကင်းမဲ့လာတဲ့အခြေအနေနဲ့ရင်ဆိုင်နေရပါတယ်စစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှုကြောင့်ထိုင်းဘက်ချမ်းကိုထွက်ပြေးတင်းရှောင်လာရတဲ့စစ်ပေးရှောင်9000ကျော်အတွက်နေထိုင်စားသောက်ရေးအပြင်အဖက်ဖက်ကလည်းအကူအညီတွေလိုအပ်နေတယ်လို့စစ်ပေးရှောင်တွေကပြောကြပါတယ်အသေးစိတ်ကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကုစောပွေရစူးစီးထားပါတယ်ရှင်စစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှုကြောင့်ထိုင်းကရနီနယ်စပ်မှာရှိတဲ့စစ်ဘေးရှောင်စခန်းထဲမှာနေထိုင်တဲ့စစ်ဘေးရှောင်တွေဟာထိုင်းဘက်ခြမ်းကိုတင်းရှောင်လာကြပြီးလက်ရှိမှာနေထိုင်စားတောက်ရေးအပြင်အဖက်ဖက်ကအကူအညီတွေအရေးပေါ်လိုအပ်နေတယ်လို့စစ်ဘေးရှောင်တယောက်ကပြောပါတယ်ခုကြတော့စားတောက်ဖို့ကြတော့လက်ရှိစခန်းတီးရသူတို့ချက်ပြုတ်ပြီးတော့လာပို့စားပေးတယ်ပေါ့နော်အခုကျွန်တော်တို့နေရာအသေးအရေးဆောက်လဲအကလုံးမပြီးသေးဘူးဆောက်ပြီးခဲလဲဒီခါလူရှိခဲလဲချေဘူအုတ်ခွဲပကံတွေရည်တွေလိုမဲ့တာအဲ့ဒါအတ္တကတော့ရည်ပေါ့ရည်လိုမဲ့ပြီးတော့စောင်းလည်းလုံမဲ့ပြီးတော့ချက်ပြုတ်ဖို့အုတ်ခွဲပကံတွေလည်းလိုမဲ့ပြီးတော့အဲ့ဒီဘောင်းတွေလိုမဲ့ပြီးတော့အိမ်တာတွေလည်းအကလုံးတော့လိုတဲ့ဆရာလော့ဆေတော့လုံနေစေပေါ့လက်ရှိမှာစစ်ပေးရှောင်းတွေဟာထိုင်းအနာပိုင်တွေရဲ့ခွင့်ပြုချက်နဲ့ထိုင်းနယ်စပ်တနေရာမှာတဲထိုးပြီးယာယီနေကြတယ်လို့ထိုင်းဘက်ကထွက်ပြေးတိမ်းရှောင်လာတဲ့စစ်ပေးရှောင်းတွေကပြောပါတယ်အဲစစ်ရှောင်းတွေကလည်းထွက်လာတဲ့ဒီစခန်းတည်းအပြည့်ပဲမှာပေါ့ဒီထိုင်းနယ်ခဲတော့ထိုင်းနယ်ခဲပဲစခန်းတည်းပြည့်ဖဲမှာပေါ့နေစားပေါ့နေစားပဲစစ်ဘေးရှောင်းတွေအတွက်မိုးကာအင်တာခွဲ့ချင်းထောင်အိုးခွဲ့ပကံရေတန့်စားတဲ့အခြေခံအသုံးဆောင်ပစ္စည်းတွေလိုအပ်နေတယ်လို့ဆိုပါတယ်တဲထိုးပြီးနေနေကြပြီမဲ့လည်းအဲ့ဖို့အခင်းမရှိတဲ့အတွက်မိုးရွာလို့ရှိရင်အဲ့လို့ရမှာမဟုတ်ဘူးလို့အဲ့ဒီစစ်ဘေးရှောင်းကဆက်ပြောပါတယ်အဲ့ဘုရားဆင်ပြူဆရာဘာဖြစ်စမြည်ကြီးမအဲ့ရမောကိုရရတော့မတရားရမောပေါ့ချက်ချင်းရရုတ်တရဲတော့အခင်းတွေတလုံးတခေါက်မယ်ဆိုလဲအစမပြည်သေးလေဝါလဲဝေးစားခေါက်ရတော့ဆရာလောဆက်သူတော့အမိုးရဖို့ပဲမိုးရခဲလဲမတရားပေါ့ညအဲ့မယ်ဆိုတော့မွန်ကြီးတော့အဲ့လိုရမောမဟုတ်ဘူးမွန်ကြီးလဲအဲ့လိုစီပြမဟုတ်ဘူးသူမြည်ကြီးဘုံမှာဖြစ်နေတော့ဒါအပြင်စစ်ဘေးရှောင်တွေအနေနဲ့သူတို့အရင်နေခဲ့တဲ့စစ်ဘေးရှောင်စခန်းကိုစစ်ကောင်စီတပ်ကလေကြောင်းတိုက်ခိုက်မှုတွေထပ်လုပ်လာမှာကိုစိုးရိမ်နေတဲ့အတွက်သူတို့အရင်နေထိုင်ခဲ့တဲ့ထိုင်းကရနီနယ်စပ်ကစစ်ဘေးရှောင်စခန်းကိုမပြောင်းချင်ကြတော့ဘူးလို့ပြောပါတယ်။ပြီးခဲ့တဲ့ဇူလိုင်လ12ရက်နေ့မနက်တနားရီလောက်မှာစစ်ကောင်စီတပ်ကထိုင်းကရနီနယ်စပ်ကစစ်ဘေးရှောင်စခန်းတစ်ခုထဲကိုလီရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့တဲ့အတွက်စစ်ဘေးရှောင်တစ်ယောက်သေဆုံးခဲ့ပြီးနှစ်ယောက်ထိခိုက်ဒဏ်ရာရရှိခဲ့တဲ့အပြင်စေခံဘာသာရေးအဆောက်အုံနဲ့လူနေအိမ်တွေပါထိမှန်ပျက်စီးခဲ့ပါတယ်နားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။